ดูบ่นาจีอ่ะคุณทุกคนอะไรอ่ะยอดอยู่มาแล้วจนดูบ่ส่งเพชรท่าเลยอู้ดาบายอะไรตัวนี้ซาดิลินซาดิลินอยู่บ่เนาะมุดมาเป็นเลยกุ้ยกันซะบ่ดีแต่ละกะดีที่ยอดกูละยอดละยอดดาบ่ยอดดิปอลอดดิโซอิงบ่มานี่นี่จ้าละบ่ดีแต่ละกะจ้ะยอดละบาลุซาเลยตัวนี้ดูกูดูบ่เนี่ยมดว่ามดว่าจังเสียดิไอ้จนทีนี้ทีมาเลยอุบลีอยู่จีอ่ะปัญญาได้อุบลีอยู่บ่เลยโอเคโยต้าจังเสียดิไอ้จนทีนี้ทีมาเลยอุบลีอยู่จีอ่ะปัญญาได้อุบลีอยู่บ่เลยโอเคโยต้าจังเสียโอเคว่ามีคู่บ่โอเคโอเคโอเคมิวต้าอ๋อเสียอีกอ๋อส่งหน่อยคลีนเนี่ยกูแจ้งให้เลยยี่ดิล่ะยี่ดิเนี่ยโอเคโอเคยี่ดิเราจ้องท่าไหนล่ะพี่มาจ้องนี้ล่ะฮัลโหลเสียยี่ดิอ๋อเสียยี่ดิมาอ๋อเสียยี่ดิเราโอ้ช่วยมูซีล่ะป้าซีเลยโอเคยากาเสียยี่ล่ะยากาขอเราบ่ยากาช่วยมูซีบ่โอเคเอาจะเนี่ยตัวเดียวยี่ลูกตา
ဘာလို့မရအောင်တဘာဝဘေးအန္တရာယ်တွေကပါနေရှိလဲ။ဒီကြီးတဲ့ချိန်ကရေကြီးရပေါ့။ရေကြီးတဲ့ချိန်ဆိုဒီကမ်းမတွေတိုက်စားဖြိုးသွားတယ်ပဲရှိရစို့။ရှိရပေါ့။ဟုတ်လား။ဟုတ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ရဲရွာဒေသကိုတို့လေးတို့အနေနဲ့ပေါ့ဘာဒီအရေးတကြီးလူကျင်စိတ်လေးရှိတယ်ကိုတိမိတလောက်ညံမိတလောက်ပေါ့ဘာဒီဖြစ်စီကျင်တယ်ဖွံ့ဖြိုးတိုးတက်ဖို့ဘာဒီကအဓိကလိုတယ်လို့ထင်တယ်ပေါ့ကနာဆိုတော့ပြောရအာနာဟဲ့ပြောကြည့်ပါဦးပြောပါကြီးရင်ထဲကြီးအတိုင်းပဲပြောပါကြည့်ကြည့်လိုက်ဘာလို့မလဲဒီအဓိကရင်ထဲပေါ့ကြီးတောက်ကြီးတောက်ကြီးခက်ခဲရှိတယ်ပေါ့အခုဒါဆိုတို့လေးတို့ဘင်ကိုတတ်ခတ်ကြရတယ်ဘောနေရတာလေပြောလာပြီအေးဝယ်ယူနေရတာပေါ့အဲ့မျိုးကလာမပေးဘူးဆိုရင်ဟောက်ရီလာမပေးဆိုရင်ဘာတွေပေါ်တက်ခါလိုက်ခါတာပေါ့ဩဟုတ်ကဲ့ဟုတ်ကဲ့ဒါတော့အခုအကေသာဟိုကျွန်တော်တို့လူမဲ့တဲတန်းလေးလောက်မှာဒီဝီစီတွင်းရှိမယ်ဆိုရင်တောက်ခတ်နိုင်တယ်ပေါ့တိတ်မွေးဘူးတဲတန်းလေးလောက်ဆိုရင်ဝီသီးတာပဲဝီသီးတာပဲလားဩအမန်ရောဝီသီးတာပဲမဆိုင်တာဆိုတော့ဩအမန်မဆိုင်တာလားမဆိုင်တာဆိုတော့မကောင်းတာပေါ့နော်မဆိုင်တာလို့ဆိုကောင်းတာဟုတ်ကဲ့တမဆိုင်တာကအခုဝီစီတွင်းမရှိသေးဘူးမရှိသေးဘူးရှိသေးဘူးနော်သူ့ဘုတ်စီစီရှိတယ်သူ့ဘုတ်စီစီတော့ရှိတယ်ဟုတ်ပြီဟုတ်ပြီရှိတယ်ရှိတယ်ရင်ငံမတ်ထွက်တာလေဟုတ်ပါဆက်ဆက်ရည်နေတာမတွေ့ဘူးဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်တို့စူးစမ်းပါမယ်နော်ဘာပြောပထမဆုံးအခြေခံလိုအပ်ချက်ကစားဝတ်နေရေးတဲ့အဓိကအကြောင်းဖြစ်တဲ့တောက်ရည်ပါပဲတောက်ရည်ဖြင့်ဝေစားတတ်နှင်ဖြင့်စားရည်တောက်ရည်တတ်တည်းရဲ့ကျမ်းမာတန်ဆွမ်းအောင်ကျမ်းမာမှာအလုံးလုံးနိုင်မှာဖွံ့ဖြိုးတိုးတက်မှာအဲ့တော့အဓိကအခြေခံကြတဲ့ဒီတောက်ရည်သုံးရည်လုံလောက်ဖို့ကျွန်တော်တို့အနေနဲ့ပေါ့နော်ဟိုတောင်စားသူကြီးရဲ့ကောင်းဆောင်မှုအောက်ကနေပြီးတော့ကျွန်တော်တို့ကပြည်သူလူထုအကျိုးရှိအောင်ကျွန်တော်တို့ကိုနီးကိုဟန်နဲ့ကျန်းဆောင်မှုကျွန်တော်တို့လုပ်နေကြတာပါနော်ဒီအဖြစ်နိုင်ရင်တော့ဒီရွာလေးတီးကိုရောက်အောင်ကျွန်တော်စူးစမ်းအောင်လောလောဆယ်တော့ခုနားရွာလေးတီးကိုကျွန်တော်တို့ဒီစီတွင်းလိုက်ဆက်လုပ်နေပြီနော်တောက်ရည်ဂျိုးတွေလည်းထွက်နေပါတယ်ဒီမှာကမ်းပါပြူတာကိုရက်သွားမယ်လို့ထင်ပါတယ်ထင်ပါအောင်ထင်နော်ဆက်သွားနေမှာပေါ့နော်ဆက်သွားနေမှာဒါပြောတော့မရဘူးတောင်တန်းကတက်ချင်လဲတက်လာတာကိုချင်းလဲပြူသွားတာဆိုတော့ဒီရည်စီကြောင့်ပြင်လဲရည်စီကြောင့်ပေါ့ဘောရမဆိုရင်ထင်ပါအောင်ဒါသတိတော်ထားအောင်နော်အခုချိန်ကရည်ကြီးတဲ့တိုက်စားဆိုဟိုးပြင်လဲရည်ကကြောက်เสียရည်နော်သတိတော်ထားပါဗျာနော်ဘာပြောဟိုနာကြီးတွေကတော့ကြည့်ရတာကြောက်เสียရအောင်နေပြင်လဲနာနေတာတတိကြီးထားဝင်ရေဒီယိုတွေမုံတိုင်းသတင်းတွေမပြတ်နားထောင်နေဘူးရဲ့အဲ့တော့လူရယ်နော်ဟောကို့အသက်ကိုအသက်ကိုညင်ဆောင်နေမုံတိုင်းသတင်းတွေပါကိုကကြားအကြည့်ရလို့ရှိရင်ဒီကားလူတွေကြောက်ကင်းကမန်းကနေချောင်သွားလို့ရှိရင်တက်လာကြည့်ကြအောင်ကို့အသက်ချင်းကြံနေပစ္စည်းပစ္စည်းတော့ဘယ်ရင်းပြန်ဆောင်ပါလားဗီဒီယိုတွေပါရောနားချင်းနားအောင်မှာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါကြတော့တန်ပြီးရအောင်ဒီကားပါတတိယလူကနေတောင်းကြည့်ဇော်လုံးရောကျွန်တော်ပင်လေကန်းဆက်ကိုကဲကျွန်တော်တို့ဘာလို့မရှိဘူးလားကဲကျွန်တော်ပင်လေကန်းဆက်အမတော်ကပင်လေကိုကျွန်တော်အမတရရောက်ရှိခိုက်လေးပါနော်မတန်လေးပါရည်ရည်ဟာသုံးခွာနေပြီးတော့ကျွန်တော်တို့နှစ်နာရီကြော်ကြော်လောက်ထိုင်ခင်းနဲ့လက်ကိုလျှော့ပါလို့ကျွန်တော်စီးလာတာဟုတ်ပါတယ်ဟုတ်ပါတယ်ထောက်ခံပါတယ်ကျွန်တော်ဝင်းနေတော့ကျွန်တော်လာလာပါအဲ့တော့ကျွန်တော်မိတ်ဆွေညီကောင်တော်ပါဗျာဒီပင်လေပြားကြီးဟိုးဖြတ်လာတော့ဟိုးဖြတ်လာတော့ဒီပင်လေပြားလို့ခေါ်လို့မရဘူးဗျဒီပင်လေဝါကြီးနဲ့ဒီမြေကဘာကြီးအတွက်ကျွန်တော်တို့အမိမြေအတွက်ကျွန်တော်အလုပ်တွေလုပ်ကြပါမယ်ဒီမြေမှာမိတင်းနေထိုင်တဲ့မြန်မာပြည်တော်စုနိုင်ငံသားတွေဖွံ့ဖြိုးတိုးတက်ဖို့အတွက်အခြေခံကြတဲ့လိုအပ်ချက်တွေကနေစပြီးတော့ရေရှည်ကြတဲ့စီမံချက်တွေဒီကျွန်တော်တို့စနစ်တကျတွေးခေါ်ပြင်ဆင်ညှိနှိုင်းပြီးတော့ကျွန်တော်တို့မြေကဘာကျွန်တော်တို့မြေမှာတိုးတက်အောင်ကျွန်တော်တို့အတူလုပ်ကြရအောင်ဗျာဘလို့ဆိုတော့အဓိကလိုအပ်ဆုံးဖြစ်တဲ့တောက်ရည်အတွက်ကျွန်တော်တို့စလုပ်နေတယ်ဒီအတွက်စနိုင်ငံလုံးကဘာလုံးမှာရှိတဲ့မြန်မာလူမျိုးတွေကရည်ကြီးဆုံးအချက်ကိုအရင်ဖြည့်စည်းတဲ့အနေနဲ့ဒီတောက်သုံးရည်လိုအပ်ချက်ကိုရွာပေါင်း60မှာတွင်းပေါင်း60
ဖြစ်တဲ့အထိအားလုံးတက်ညီလက်ညီဟိုယုံကြည်စွာနဲ့ဝိုင်းဝန်းကူညီပံ့ပိုးလှူဒါန်းကြလိမ့်မယ်ထင်းထင်းရှားရှားကာကွယ်ဖို့ကြိုးစားကြလိမ့်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ကြည်ကြည်ပြောပေးကိုလေတန်နဲ့ကြံဝေါဝေါနဲ့ပြောဟုတ်ပြီဒါကျွန်တော်အားလုံးကလည်းအတမွေးတဲ့ကျွန်တော်တို့အဲစားတလင်းရွာကတန်ငါသေးတွေလေလေးတွေပါစီးပွားရေးအဆင်မပြေဘူးလို့ပြောပါတယ် ဒီဝိုင်းအဆင်မပြေဘူးဆိုတာငါဖမ်းရခက်တာလည်းပါတယ်တဘာဝဖောက်ပြန်တာလည်းပါတယ်ကြိုက်ပြီမင်းဘူးလိုင်းဖြတ်တော့ဒီတဘာဝဟုတ်ကရေတဝါဒီရှားပါလာတာလည်းပါကောင်းပါပါလိမ့်မယ်နောက်ကျွန်တော်လမ်းမှာပြောလာတယ်တဘာဝရဲ့မျှကြည်တွေဖြည့်ဆည်းပြီးတော့ဘောနော်ဟိုမြေတယ်ဇာတာတွေထောင်ပန်းဆုံးချုံလာတော့ဒါတို့ပြည့်ပြီးတော့ချွတ်ရှာသားနေရတယ်လို့ဒီချွတ်ချက်တဲလာကြတော့ကျွန်တော်တို့ကရေရှိအော
ဒီဘာကြီးစကြစကွင်းတွေကိုလည်းဟိုရှာစားနိုင်ရမယ်အားလုံးအတွက်ကျူးရှိတဲ့နေလမ်းတွေကျွန်တော်ရှာပွေပြီးတော့ဒီနေ့၆၆သွားမှာရှေ့တစ်ပြည့်ကျွန်တော်တို့ကောင်းပါမှာဘယ်လိုဆိုရှင်တော့ဒီဒီကပါပြီးဟာဒါဘာဝဘေးစိုးကြီးတွေရဲ့ချင်းချောက်မှုကြောင့်ကျွန်တော်တို့အိတ်ကောင်းချင်းစားကောင်းချင်းစားနိုင်မှာမဟုတ်ပါဘူး ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒါလည်းလေကျွန်တော်ရက်စုစမှာတော့မဟုတ်ဘူးဗျာ။ဟုတ်ပြီလောက်ပဲရှင်။ဒါလည်းအိမ်ပဲ။ဒါလည်းအိမ်လား။ဒါလည်းအိမ်လား။ဒါလည်းအိမ်တော့မှကျွန်တော်မှတ်နေတာ။ဟုတ်တာအေး။ဒါအိမ်လား။အိမ်ပါဆရာဒါလည်းအိမ်ပဲ။ဒါလည်းအိမ်။ကြည့်ရအဲ့တော့အဲကွန်းနဲ့မှန်တဲ့ဇင်ခံကားကြီးတွေနဲ့ဘီယာဘားတွေမှာနေကြတဲ့ကျွန်တော်တို့ရွှေကြီးကိုမြန်မာမ
No, jadi ni malu juga. Cikgu lulusan dah ni, so ni pihak juri juri jaya sih deh. Cikgu bahari mah, mahu jadi tu ni dek buku dia. Buku dia sih ni, dua biji, ni aji ni deh. Sina biji biji apa? Ah, siapa ini deh? Alun lulusan dah, alun lulusan dah deh. Tungsuan ni cik ni pihak orang panik biji apa? Tapi sini ni luar dia, sahaja orang mesti dek cik mah. Tapi cina dah luar dia, tak sahaja orang mesti pihak ni deh. Dia mana ni? Kau ni dah deh, jadi. Ini nampi pihak ni jaya apa? Okay. Nah, this one, right? Okay. Sini, bawa. Cepat, cepat. Kita tu cemili jenaruk, tunggu apa dia? Yeah, yeah. Nampak naik gelap jenaruk, mana? Nampak. Nari di. Nari. Ini di. Kau yang lain dah meh. Oh, tadah ni lelom bawa. Tapi lekan apa? Seingat lelom bawa dia. Sekian macam kau mau, dia tu nanti dia bawa di ni ada kaca lor. Jenaruk coba lah jalan bawa. Lelaki dia ambil apa mahu guna? Saya cuci le, bila ni buat ni ada, ni sahaja ni bukan. Tu semua tadi ni, kau ni kuli, tapi dekat yang ni lah, ni ada lebih jono sini mah, macam kau kena apa? Tuh dia sini nombor video, ni moni le buat dia, ni dia nampu. Sawan ni pulau langgar le buat dia apa? Nengah ini ni kau bu, siwa ini kau bu, jono ni tengi le ni, lulu ku, lulu he surau jono di ni ani video, tu mibar, tadi le pia ni mibar.